ရှင်เนาะဖင်လန်နိုင်ငံစာလီကော်မတီကနေပြီးထုတ်ထားတဲ့စာလီ Ultra Chair တွေကိုကျွန်တော်ဘယ်လို adjustment လုပ်ကြမလဲဘယ်လိုသုံးပြရမလဲဆိုတာကို demonstration နဲ့ပြသပေးပါမှာဖြစ်ပါရဲ့ပထမဆုံးအနေနဲ့ဒီစာလီ Ultra မှာဆက်လို့ရှင်တော့ adjustment လုပ်ရရင်အားနေရပါတယ်ပေါ့เนาะပထမဆုံးအနေနဲ့ဒီ line up ပေါ့ line up ကိုကျွန်တော်ရှင်းထုတ်လို့ရတယ်ဒီအားတွေကိုရှင်းထုတ်လို့ရတယ်ထုတ်ပြဒီနှစ်ခုကိုကျွန်တော်အပေါ်အောက်ပေါ့เนาะဒီအောက်မှာကလောက်လေးရှိတယ်ကလောက်လေးနဲ့ဒီအောက်အပေါ်တင်လို့ရတယ်အပေါ်တင်ပြီးတော့အဲ့အပေါ်တင်တိုင်းဟာမှနည်းနည်း adjust ပြန်ပြီးတော့လုပ်ချင်တယ်ဆိုလို့ရှိရင်ဒီရလေးကိုအောက်လေးရွှေ့လို့ရတယ်ပေါ့နော်နည်းနည်းရွှေ့လို့ရတယ်ရလို့လည်းနည်းနည်းရွှေ့လို့ရတယ် Okay အဲ့တော့အဆောင်ထိချတိုင်းဟာအပေါ်တင်ပြန်တင်ပြန်လုပ်ရတယ်ဒီနည်းပြန်ပြန်တင်ပြီးလုပ်ရတယ် Okay ဒါနဲ့နှစ်ဖက်ဒီဘက်ကကျွန်တော် M နှစ်ခုကိုတော့ဘယ်လိုမျိုး adjust လုပ်လို့ရတယ်ဆိုတာကျွန်တော်ပြပြရအောင်နောက်တစ်ခုကကျွန်တော်ဒီဘက်မှာရှိရပါတော့ဒီဟာဒီဟာကြာတော့ပါလေဆိုတော့ဒီနောက်က back support เนาะ back support ရဲ့တော်လို့ရှင်ဒီ M နှစ်ခုရဲ့ဟိုသူကအပေါ်အောက်အရှိရဲ့သူက adjust လုပ်လို့ရတာဟုတ်ကျွန်တော်တခု recommend ပေးချင်တာကကြာတော့ဒီဟာ adjust လုပ်မယ်ဆိုလို့ရှင်ဒီလိုမျိုးမဖြစ်ရယ်နဲ့ကျွန်တော်အပေါ်ဆွဲတာပေါ့အပေါ်မားလိုက်လို့ဆိုနေခိုင်းတာဘာလို့ဆိုတော့ဒီဟာကဒီဟာကို၆လိုက်ပြီဆိုရှင်ဒီဟာအောက်ထည့်ကိုတက်ပြီးကြာသွားပါပြီဒီမှာ T တိုင်းလို့ဒီလိုမျိုး P တိုင်းလို့ရှင်ကျွန်တော်ဒီ stainless ကပွေးသွားပဲဒီတစ်ခု damage ဖြစ်သွားတာဆိုကျွန်တော်ဖြစ်မှာဆိုလို့ဒါကကျွန်တော်တစ်ချက်လုံးမမှတ်ပြရဖြစ်ပါတယ်အဲ့တော့ဒီဟာကိုလက်လက်လို့ရှင်သူကအပေါ်ရယ်အာကျွန်တော်ချက်တဲ့ဟာကိုအချက်ကျိုးပြရဒီခေါင်းတင်ရရနောက်ဘက်ကတော့ဒီအောက်ကဟာဒီဟာကကျတော့ကျွန်တော်ဘာလို့လို့ရလဲဆိုတော့သူက time ကိုဒီဘက်မှာဒီဘက်နေရာကနေပြီးတော့အနောက်အရှိတူနောက်ဆိုသူကလုပ်လို့ရပါဘောနော်အမေဆွဲထုတ်လို့ရတယ်။ဒါဆိုဆွဲထုတ်လို့ရတယ်။ဆွဲထုတ်ပြီးတော့ပြန်ထည့်လိုက်ရတယ်။ Okay ဒါဆိုလို့ရှိရင်တော့ဒါကျွန်တော်ဒီအနောက်ကဘယ်ဆပ်ဖို့အပေါ်ကဘယ်လိုရှင်းလဲ။ရှင်းတာဘယ်လိုရှင်းလဲဆိုတာဒီမှာအချက်ဆုပ်လို့ရတာနှစ်ခုပေါ့။ 1 2 3 3 Okay ပြီးသွားလို့ရှိရင်နောက်တစ်ခုကကျွန်တော်ဒီအရှိရ Saddle ပေါ့နော် Saddle ကိုကျွန်တော်တို့အချင်းအကျယ်ဘယ်လိုမျိုးbutterfly ရောပုံစံမျိုးဘယ်လိုမျိုးရှိလို့ရမလဲဆိုတော့ကျွန်တော်ပြပေးမယ်။အရင်ဆုံးဒီမှာပေါ့နော်ဒါကကျွန်တော်စာပြီးကုန်ရရထုတ်ထားရအဲ့လိုမျိုး log လေးရှိတယ်။ဒီ log လေးကိုကျွန်တော်ဒီနှစ်ခုကိုဒီအချင်းအကျယ်ရှိမယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့ log လေးကိုပေါ့တင်။ဒီအောက်မှာကျွန်တော်လှည့်လို့ရရဟွာရှိရပေါ့နော်။ wheel ကိုရှိရအဲ့ဒီ wheel ကိုဘယ်ဘက်ကိုကျွန်တော်ဒီဟာကိုညာဘက်ကိုလှည့်မယ်ဆိုလို့ရှိရင်သူကချဲ့ပြီးဟာဘယ်ဘက်ကိုတက်မယ်ဆိုလို့ရှိရင်သူကခုံလေးကိုကျုံနေရမှာနော်။ Okay. ကျွန်တော်ကြိုက်တဲ့ position ကိုရေးပြီးသွားရဆိုလို့ရှိရင်ဒါလေးကိုပြန်ချ။ဒါဆိုရင်ဒါ lock ဖြစ်သွားတယ်။ဒါကြောင့်ဒီနှစ်ခု adjust ဘယ်လိုလုပ်ရမလဲဆိုတာပြောပြရပါဘောနော်။နောက်ဆုံးတစ်ခုကကြတော့ဒီအောက်က full pattern ပေါ့။ဒီ full pattern ကကြတော့ဘာလဲဆိုတော့ triangle ကိုအနည်းအမြင့် adjust ကိုသူက full pattern နဲ့ခိုင်းလို့ရတယ်။အဲ့တော့ကျွန်တော်တစ်ချက်ထိုင်ရလိမ့်မယ်ပေါ့နော်။ဟောဆောင်နေနဲ့ထိုင်ရလို့ဆိုလို့ရှိရင် adjust တော့မယ်ဆိုရှင်အောက်ကဒီ full pattern ရှိရပါတော့ full pattern ကိုကျွန်တော်နှိပ်မယ်ဟုတ်ကဲ့ full pattern နဲ့ UI ဆိုလို့ရှိရင်ကျွန်တော်ဒီဘက် arm ကို adjust ခိုင်းလို့ရအောင်နော်ဒီလိုအရင်မြင်နေရဆိုလို့ရှိရင်ခုနကအောက်ကဟာကိုရှင်းလို့ရတယ်ဒီအောက်ကဟာလည်းစုံလေးရှင်းထားလို့ရတယ်ရတယ်ကျွန်တော်တင်ပြတယ်ရပါတယ်တင်ပြရဲ့ operation လုပ်မယ်ဆိုလို့ရှင်နဲ့ကျွန်တော်အရန်မြင်နေတာအရန်နေနေတာအခါရဲ့ access လုပ်လို့ရပါဘူး okay ဒါကျွန်တော်စာလီဆက်တဲ့ဒီ ultra ဘောမှာဘယ်လိုမျိုးထိုင်ရမလဲဘယ်လိုမျိုး adjustment လုပ်ရမလဲဆိုတာကျွန်တော်ပြပေးပါမယ်ဒီလိုမျိုးထိုင်လို့ပြီးသွားပြီဆိုလို့ရှင်နောက်ပဲဘာလုပ်လို့ရလဲဆိုတော့ထိုင်ရုံကိုကျွန်တော်ပြန်တင်ရှင်နဲ့မထိုင်မဲ့တင်နေဆိုလို့ရှင်ဟောက်က full pattern ကိုနှိပ်တာသူကသူကအပေါ်ပြန်တက်သွားတာပေါ့နော်ဒါဆိုလို့ရှင်တော့စာလီ ultra ကိုဘယ်လိုထိုင်ရမလဲဘယ်လို adjustment လုပ်ရမလဲကျွန်တော်ဟာကျွန်တော် demonstration ပြသပြီးပါတယ်ပြပါခင်ဗျာဒီလိုရေးပေးရတဲ့ကျေးဇူးများတင်ပါတယ်